အားလုံးပဲမင်္ဂလာပါမြစ်ချနာတရင်ချန်နယ်ရဲ့အော်တိုဘားလ26ရက်နေ့ရေဒီယိုစီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နောက်မိနေမပေါင်းချေရွာချာမှာတွာလာနေတဲ့ကာသမားတွေကိုအမိမတိအဖွဲ့အစည်းတဖွဲ့ရနေငွေချေတောင်းခံတာတွေပြန်လည်လှုပ်ဆောင်လာနေပါတယ်။စစ်ကောင်စီရဲ့ဗန်စီရာခံရတဲ့မူကောင်မျိုးဝဒေတာခံပြည်သူတွေဟာမူကောင်မျိုးပြည်သူကွယ်ရဲ့ချက်ဖွဲ့နဲ့လုံးဝသက်ဆိုင်မှုမရှိဘူးလို့ထုတ်ပြန်လာပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြန်မာဒူရာအကြောင်းမြတ်ကုမ္ပဏီဝင်အတွင်းအားကြောက်စိနေကိုတည်ယူနေကြပါတယ်။စရိုက်တရင်တွေကိုသက်ဆက်ပြတော့မှာပါ။ကျွန်တော်တို့ဆက်စင်သက်ဆက်သူမိုင်းနေဖြစ်ပါတယ်။မကျနာတရင်ချာနေရဲ့တိုင်းရင်တာရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်6နာရီကနေ6နာရီခွဲအထိအပတ်စဉ်ကြတာပတင်းနေတိုင်းမှာလိုင်းတူမီတာ120 23.3 MHz ကနေဖန်ယူနေနိုင်ပါတယ်။မြနာတနိုင်းလန်နောင်မီနဲ့မပွန်ချေရွာကြားမှာတွာလာနေတဲ့ကာသမားတွေကိုအမိမတိအဖွဲတဖွဲကနေငွေကြေးတောင်းခံတာတွေပြန်လည်လှုပ်ဆောင်လာနေတယ်လို့သိရပါတယ်။ထရီဇာကပြောပြထားတာပါ။ကျူတာဝနီမအမိမတိအမျိုးသားတို့ထွက်လာပြီးကာသမားတွေကိုတာစီပြီးတော့ကာသစည်းကိုတတင်းခွဲတောင်းခံနေတာဖြစ်တယ်လို့အောက်တိုဘာလ25ရက်နေ့ကကိုတိုင်ကြုံတွေ့ခဲ့ရတဲ့ခီးတဲ့သူကမြနာတတင်းချန်နယ်ကိုပြောပါတယ်။အထက်ပါခီးတဲ့ရဲ့ပြပြချက်အရငွေကြေးကောက်ခံသူအမျိုးသားနှုတ်ဦးဟာအရရှည်ရှည်ပင်ပင်တွတ်တွတ်နှုတ်ဖြစ်ပြီးမျက်နှာတွေကိုလည်းဖုံးအုပ်ထားတဲ့အပြင်ဦးထုပ်ပါဆောင်ထားတဲ့အတွက်အသက်အရွယ်ဘလောက်ရှိမေဆိုတာကိုတော့ခံမှန်းဖို့ခက်တယ်လို့ဆိုပါတယ်။ငွေကောက်ခံတဲ့အမျိုးသားတွေဝစ်ဆင်ထားတဲ့အဝတ်အစားတွေဟာပြည်သူစစ်တွေဝစ်ဆင်တဲ့ Marine Engine လိုမျိုးတွေ့ရတဲ့အပြင်စစ်သားဦးထုပ်လိုမျိုးဆောင်ထားတယ်လို့ကိုယ်တိုင်မြင်တွေ့ခဲ့ရတဲ့ခရီးတွေကဆက်လက်ဆိုပါတယ်။ဒါပြင်အင်းစီကခီးတဲ့တင်ရင်နဲ့ကုန်တင်ကားလိုမျိုးကားကြီးတွေကိုကားအမျိုးအစားပေါ်မူတည်ပြီးတသိန်းခွဲကနေ2-3 သိန်းအထိကောက်ခံတာမျိုးရှိတယ်လို့လည်းကြားသိရပါတယ်။ကားသမားတို့ရဲ့ပြပြချက်အရကား3-4စီးလောက်တန်းထားတဲ့အချိန်ကြုံတွေ့ရလည်းမရှိပါမဲ့ကားတစ်စီးထဲထားတဲ့အချိန်လိုမျိုးမှာတော့အခုလုံငွေကျဲကောက်ခံတာတွေကြုံရလည်းရှိတယ်လို့လည်းဆိုပါတယ်။အခုလုံငွေကျဲကောက်ခံနေရဆိုတဲ့တည်ဟာဧပြီလကတည်းကစကြားလာရတာဖြစ်ပြီးပုံမှန်ကောက်ခံတဲ့ပုံစံမျိုးတော့မဟုတ်ဘူးလို့နောက်မြေကျဲရွာဒေသခံအမျိုးသားတို့ရဲ့ပြပြချက်အရလည်းသိရပါတယ်။ပြီးခဲ့တဲ့မေလအတွင်းကလည်းနောက်မြေကျဲရွာကနေကျဲဦးတောင်အကျော်ဆန်ဆက်မရောက်ခင်ကတရလအစင်းနေရမှာအထက်ပါဖြစ်စဉ်လိုမျိုးမင်းကလေးတို့ဦးနဲ့ယောက်ျားလေးတို့ဦးပါတဲ့အမိမတိအဖွဲတဖွဲကနေမြကျိနာတနိုင်မျိုးပဲအသက်အစင်သွာလာနေတဲ့ကားတွေကိုငွေကျဲကောက်ခံမှုရှိခဲ့ပြီးအခု9လအကြာမှအထက်ပါဖြစ်စဉ်လိုမျိုးတောင်းခံတာတွေပြုလုပ်နေတာဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကလည်းမြကျိနာတနိုင်မျိုးပဲအသက်အစင်လုံနေတဲ့ကားတွေကိုကားအကြီးအသေးပေါ်မူတည်ပြီးအင်းစီကားနဲ့လိုင်းကားအသေးတွေကိုတော့5,000နဲ့ကုန်ကားလိုမျိုးကားအကြီးတွေကိုတော့တသိန်းခွဲကနေ2,000အထိတောင်းတာမျိုးရှိခဲ့တယ်လို့လည်းဆိုပါတယ်။ပီတူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့သတင်းချောင်းရတွေကိုပေးဖို့ချန်နယ်ဆိုရင်တော့မချနာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 0969963333ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြန်မာဒူရာကြောင်မြတ်ကုမ္ပဏီဝင်အတွင်းကကြောက်စိနေကိုတည်ယူနေကြပါတယ်။နာမည်မဲ့နေရာဆက်လက်တင်ဆက်ပေးမှာပါ။မနေ့ညကတိုက်ပွဲဖြစ်ပွားခဲ့တဲ့ဘကမျိုးနမဖြစ်ကျေးရွာကမြန်မာဒူရာကြောင့်မြေကုမ္ပဏီဝင်းထဲကကြောက်တွေကိုဒီကနေ့မနက်7:00နာရီလောက်ကဘကမျိုးဒေတာခံတွေတွားရောက်တည်ယူနေကြတယ်လို့သိရပါတယ်။မြန်မာဒူရာကြောင့်မြေကုမ္ပဏီဝင်းကကြောက်တွေကိုဒေတာခံတွေကဆိုင်ကယ်3ဘိန်းကားတွေနဲ့တည်ယူနေကြတယ်လို့ဘကဒေတာခံမျိုးသားသူကပြောပါတယ်။ကုမ္ပဏီဝင်းကိုစစ်ကောင်စီတပ်သားတွေပြန်ရောက်လာပြီးကြောက်လာတဲ့သူတွေကိုပေါင်းထုတ်တယ်လို့လည်းဘကဒေတာခံနောက်ထပ်မျိုးသားသူကပြောပါတယ်။အခုကစစ်သားတွေပဲရှိနေကြတယ်အားလုံးကိုမောင်းထုတ်နေကြတယ်ကြောက်ကောင်းတွေတော့မရှိတော့ဘူးလေအဲ့ဒီမှာကအောက်ကြောက်တွေပဲမင်းညကနမဖြစ်ကျေးရွာရှိမြန်မာဒူရာကြောင့်မြေကုမ္ပဏီဝင်းမှာတပ်ဆွေးနေတဲ့စစ်ကောင်စီတပ်ကို KIA နဲ့ KPDF ပူးပေါင်းတပ်တို့တွားရောက်တိုက်ခိုက်ခဲ့ပြီးနှစ်ဖက်တပ်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးတော့ဒီကနေ့မနက်ပိုင်းလူမရှိတဲ့အချိန်ကုမ္ပဏီဝင်းထဲကကြောက်တွေကိုတွားရောက်ယူဆောင်ခဲ့ကြတာလည်းဖြစ်ပါတယ်မြန်မာဒူရာကြောင့်မြေကုမ္ပဏီပိုင်ရှင်ဦးကျော်ဒူရာကစစ်ကောင်စီကိုဆန့်ကျင်တဲ့အဖွဲ့တွေစီထောက်ပံ့တယ်ဆိုတဲ့စစ်ဆွဲချက်တွေနဲ့2022ခုနှစ်အောက်တိုဘာလပိုင်းမှာစစ်ကောင်စီကဖန်စီထားပြီးပိုင်ဆိုင်မှုတွေကိုတိုက်ပစ်ခဲ့တာလည်းဖြစ်ပါတယ်စစ်ကောင်စီရဲ့ဗန်စီယာခံရတဲ့မူကောင်မျိုးဝဒေတာခံပြည်သူတွေဟာမူကောင်မျိုးပြည်သူကကွယ်ရေးတပ်ဖွဲ့နဲ့လုံးဝသက်ဆိုင်မှုမရှိဘူးလို့ပြည်သူကကွယ်ရေးတပ်ဖွဲ့ကဆိုပါတယ်။လွန်ခဲ့တဲ့အောက်တိုဘာ19ရက်နေ့ကအကြောင်းလာကြိုးရဲစစ်ကောင်စီကမူကောင်မျိုးစေကုံရပ်ကွက်မှာတက်ခိုက်ခံရပြီးတပ်သား2ဦးသေဆုံးသွားတဲ့နောက်ပိုင်းမူကောင်မျိုးတွင်မှစစ်ကောင်စီရဲ့ဖမ်းဆီးမှုတွေဆက်တိုက်လှုပ်ဆောင်လာတာဖြစ်ပြီးဒီကနေ့အချိန်ထိဖမ်းဆီးမှုတွေရှိနေရလို့ဆိုပါတယ်။ပြည်သူ့ကကွယ်ရေးတပ်ဖွဲ့တွေနဲ့ဆက်ဆက်တဲ့ဆိုပြီးစစ်ကောင်စီကဖမ်းဆီးမှုတွေလုပ်ဆောင်နေရကြောင်းဖမ်းဆီးခံရတာနဲ့တပြက်ခံရတဲ့သူတွေဟာမူကောင်မျိုးပြည်သူ့ကကွယ်ရေးတပ်ဖွဲ့နဲ့လုံးဝသက်ဆိုင်မှုမရှိသလိုတပ်ဖွဲ့ကလုံဆောင်ခဲ့တဲ့များလုံရတိုင်းနဲ့လည်းပတ်သက်ဆွနေတာမရှိဘူးလို့ထုတ်ပြန်လာတာပါဒီကကလည်းထုတ်ပြန်လာရတဲ့အတိုင်းသားကဒီကကလည်းကျွန်တော်
ဒီဥစ္စာတုံးရှုံးရတဲ့စီဖြစ်သွားတယ်မတ်သမားရှိရောနဲ့ပတ်သက်မှုရှိဘူးလို့ရှာနေတဲ့အဖွဲ့ကလေးတွေနေရာတော့သူတို့နဲ့မပတ်သက်ဘူးပေါ့နော်ဒီဖြစ်စဉ်နောက်ပိုင်းဖန်စီခံရတဲ့သူတွေထဲကစစ်ကြောရေးမှာအသက်ဆုံးရှုံးသွားတဲ့ပြည်သူနှစ်ဦးရှိခဲ့ပါတယ်မိုးကောင်မျိုးပြောလန်းအုပ်စုကဦးဝဘောတန်ကုန်းနဲ့မိုးကောင်မျိုးစင်ရုံစစ်တုံးစီဆိုင်ပန်ရှင်တို့ခင်မဆွေတို့ဟာအမတ
ဘုံမူချုပ်ဘုံမူတင်မျိုးလွင်ခလာရ94တယင်မူမူကောင်းမျိုးနဲ့ရေစခန်းမူနဲ့သူရီမူဝင်းမင်းသိန်းတို့ဖြစ်တယ်လို့ဆိုပြီးဒီလိုဆေးရမယ့်ရန်ကားမူတွေကိုတပ်ဖွဲ့အနေနဲ့မတန်းယူနေတယ်လို့ရတန်းသွားဖို့စူးစမ်းဆောင်ရမယ်လို့လည်းဆိုပါတယ်စကောင်စီဟာအခုအချိန်ထိမူကောင်းပြည်သူ့ကော်မတီတပ်ဖွဲ့နဲ့ပတ်သက်မှုမရှိတဲ့ပြည်သူတွေကိုဖမ်းဆီးအကြမ်းချနေရကြောင်းပြည်သူတွေအနေနဲ့ဂရုစိုက်နေထိုင်ကြဖို့ကိုလည်းတောင်းဆိုရတာထားပါတယ်ခရုတင်တမင်ဖြူဆိုတာဘာလဲခရုတင်တမင်ဖြူဆိုတာအရေးပြားပေါ်မှာအကွက်လိုက်အယောင်ပြောင်းသွားတဲ့ယောဂါတမျိုးဖြစ်ပါတယ်ခရုတင်တမင်ဖြူဟာကိုယ်ခန္ဓာအရေးပြားအပြင်မျက်လုံးခန်းတွင်းစပင်မကြံနေရာအကုန်လုံးမှာဖြစ်ပွားနိုင်ခြင်းရှိပါတယ်။ကြားမမရွေးမြည်သည့်အသားရည်မျိုးမဆိုဖြစ်ပွားနိုင်ပြီးအသားညုံတူတွေမှာပုံမတိတာထင်ရှားစေနိုင်ပါတယ်။ခရုတင်တမင်ဖြူကတကုံလုံးဖြူကုန်ရင်တိမ်နိုင်တယ်ဆိုတာမဟုတ်ပါဘူး။မကြောက်ပါနဲ့။တတ်အံ့ကျဲမရှိပါဘူး။တမင်ဖြူဖြစ်နေတဲ့တူနဲ့တူနေထိုင်စားတောက်ရင်ကူးဆက်တတ်တယ်ဆိုတာလည်းမဟုတ်ပါဘူး။ခရုတင်တမင်ဖြူကကူးဆက်တတ်တဲ့ယောဂါလုံးဝမဟုတ်ပါဘူးအတူနေထိုင်စားတောက်ရင်လည်းမကူးဆက်နိုင်ပါဘူးဒါကြောင့်ဒီယောဂါရှိသူတွေအပေါ်ခွဲခြားဆက်ဆံမှုမျိုးတွေမလုပ်ဖို့မှားလိုက်ချင်ပါတယ်အဲကြောင့်ခရုတင်တမင်ဖြူဖြစ်ရတာလဲဆိုရင်တချို့ကမျိုးရိုးကြောင့်ဖြစ်ရတာဆိုတာအများစုမဟုတ်ပါဘူးခန္ဓာကိုယ်အရေးပြားမှရှိတဲ့အရေးပြားရောင်ခြေတက်ထုတ်ပြီးတဲ့ရောင်ခြေဆဲတွေကအကြောင်းတစ်ခုခုကြောင့်တည်သွားခြင်းဖြစ်ပါတယ်အရေးပြားမှအဖြူကွက်သွားတာကရှိတဲ့ရောင်ချင်မှုတ်ထုတ်တဲ့မဲလာနင်ဆဲလေးတွေမရှိတော့တာပဲဖြစ်ပါတယ်မဲလာနင်ဆဲတွေမရှိရခြင်းကခန္ဓာကိုယ်ခုခံအားစနစ်ကျဆင်းခြင်းနဲ့အရေးပြားရှိအာရုံကြောမူမမှန်ခြင်းတိုင်းဆိုင်ဟော်မုန်းလုံကဲခြင်းစတဲ့ယောဂါတွေကြောင့်ဖြစ်စေတယ်လို့စီချိုယောဂါရှိသူတွေမှာလည်းဖြစ်နိုင်ပါတယ်ခရုတင်တမင်ဖြူဖြစ်ရင်ဘလို့လက္ခဏာတွေပြတတ်လဲဆိုရင်အဖြူဆက်တွေထွက်လာခြင်းအဖြူကွက်များနို့နစ်ရောင်ကွက်များဖြစ်လာခြင်းအဖြူကွက်များဖြစ်လာရင်ဘေးကရေပြန်းနဲ့ကွဲပြားနေခြင်းအဖြူကွက်ကနာနေတာမျိုးမရှိခြင်းထုံနေတာမျိုးမရှိခြင်းညာနေတာမျိုးမရှိဘဲဖြစ်နေခြင်းအပြင်တချို့ကအဖြူကွက်ဆဖြစ်ပြီးရက်ပိုင်းလှပိုင်းအတွင်းပုံတိတလာစေပြီးနောက်ပိုင်းတစ်ကုန်လုံးဖြူဆွတ်သွားတာမျိုးရှိသလိုတချို့ကအဖြူကွက်တစ်ကွက်နှစ်ကွက်ပေါ်ပြီးလာနေချင်းနစ်နေချင်းဖြစ်နေတတ်ပါတယ်ခရုတင်တမိဖြူကလူကြီးမှပဲဖြစ်တာမျိုးမဟုတ်ပါဘူးကလေးတွေမှာလည်းတချို့လာတာအရွယ်ထဲကစာဖြစ်တတ်တယ်လို့လူကြီးတွေလိုမျိုးတခြားနေရာတွေမှာမဖြစ်ပဲမျက်နှာမှာတက်တက်လက်မောင်းမှာတက်တက်ခြေထောက်မှာတက်တက်စားတဲ့နေရာတွေမှာအပိုင်းလိုက်ပဲဖြစ်တတ်ပါတယ်လူကြီးတွေကဘယ်နေရာမှာအဖြစ်များတတ်လဲဆိုရင်မျက်နှာနှကန်းတဝိုက်လက်မောင်းလက်ဖွာခြေထောက်နဲ့လင်းအင်္ဂါတဝိုက်တွေမှာအဖြစ်များတတ်ပါတယ်ဖြူတင်တမင်ဖြူကိုဘလို့ကုတလို့ရတယ်ဆိုရင်စီနဲ့ကုတချင်းလင်းရောင်ကုတုံကုတာချင်းလေးစားကုတုံကုချင်းအရေးပြားအစာထုတ်ကုတာချင်းအရေးကြီးမှုအစာထုတ်ကုတာချင်းတတူထုတ်ကုတာချင်းစားတဲ့ကုတာနည်းများစွာရှိပေမဲ့ရလကခမန်းလို့မရနိုင်တာကြောင့်ဒီထက်ဆူချိုးလဲများစွာခံစားရနိုင်သလိုယောဂဖြစ်တာမကြသေးရင်တော့ကုတာရတာလွယ်ကူပါတယ်တချို့ကခရုတင်တမီဖြူဖြစ်ပေမဲ့တိတ်မဆိုးတဲ့သူတွေဟာမြန်မြန်ကုတာမှုခံယူရင်ပြန်လည်ဖြောက်သွားတာမျိုးလည်းရှိပါတယ်ဒါကြောင့်ခရုတင်တမင်ဖြူဖြစ်ခဲ့ရင်နေရောင်ကြီးတရက်ထိတွေ့မှုရှောင်ပေးပါအပြင်တွားရင်နေလောင်ကခရီမလင်းဆေးတမျိုးမျိုးလိမ့်ပေးပါကော်ဖီလက်ဖက်ရည်ချောကလက်အရက်ဘီယာများရှောင်ပေးပါစိတ်နဲ့ဟင်းဒီရွက်များစားပေးပါပူပင်တော့ကဖြစ်ခြင်းစိတ်တိခိုက်ခြင်းမျိုးရှောင်ပေးပါအေးရွားအောင်အိပ်ပေးပါစားရတွေကိုပြုတ်လုပေးပြီးဆရာဝန်ညွှန်ကြားထားတဲ့ဆေးများကိုတောက်တုံပေးပါမိမိတဘောနဲ့တော့မတောက်တုံဖို့တတိပေးလိုက်ပါတယ်ကျနာတရင်ချနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ရနေ့တောက်ကြနေ့အထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းကျနာတရင်ချနေ App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။